အားလုံးမင်္ဂလာပါကျွန်တော်အခုပြပြပေးမယ့်အကြောင်းအရာလေးကတော့ mouse ကင်ပုံကင်ဒီ holding mouse ဆိုတဲ့ခေါင်းစဉ်အောက်မှာပြပြသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့စလိုက်ကြအောင်ဟုတ်ကဲ့အခုလက်ရှိကျွန်တော်တို့မြင်ရတဲ့ပုံလေးထဲမှာဆိုလို့ရှိရင် mouse ရဲ့ပုံစံလေးဖြစ်ပါတယ်ဒါဆိုရင် mouse ရဲ့ပုံစံမှာကြည့်လိုက်လို့ရှိရင်သူ့မှာထူးခြားချက်တွေရှိတယ်အလဲမှာနှစ်ချမ်းကွဲနေတယ်ဒါဆိုလို့ရှိရင်နှစ်ချမ်းကွဲနေတဲ့အပေါ်မှာတည်ပြီးတော့ mouse ရဲ့မျက်နှာပြင်ကနှစ်ဖက်ဖြစ်သွားတယ်အဲ့ဒီနှစ်ဖက်က mouse ရဲ့ဘယ်ဘက်ချမ်းဖက်ရဲ့ညာဘက်ချမ်းတစ်ဖက်ရဲ့ဆိုပြီးတော့နှစ်ဖက်ရှိပါတယ် mouse ရဲ့ဘယ်ဘက်ချမ်းတစ်ဖက်ကိုကြာတော့ကျွန်တော်တို့ကအင်္ဂလိပ်လို left side လို့ခေါ်ပြီးတော့ mouse ရဲ့ညာဘက်ချမ်းတစ်ဖက်ကိုကြာတော့ကျွန်တော်တို့ကအင်္ဂလိပ်လို right side လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ mouse ကိုကင်တဲ့အခါမှာကျွန်တော်တို့ညာဘက်လက်ကိုသုံးလို့ရတယ်လို့ဘယ်ဘက်လက်ကိုလည်းအသုံးပြုလို့ရပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တော်တော်များများတော့ညာဘက်လက်ကိုပဲအသုံးပြုကြတဲ့အတွက်အခုလက်ရှိညာဘက်လက်နဲ့ကင်တဲ့ပုံစံလေးကိုပြောပြမယ် mouse ပေါ်မှာကျွန်တော်တို့ရဲ့ညာဘက်လက်လေးကိုတင်ပါတင်ပြီးတာနဲ့အဲ့ဒီပေါ်မှာကျွန်တော်တို့လက်ချောင်း၅ချောင်းရှိပါတယ်ကျွန်တော်တို့လက်မလေးကို mouse ရဲ့ဘယ်ဘက်ချမ်းတောင်းလေးမှာထားပြီးဘေးဘက်ပြီးရင် mouse ရဲ့ညာဘက်ချမ်းဘေးဘက်ကိုကျွန်တော်တို့လက်သန်းနဲ့လက်သွယ်ကိုထားပါကွဲနေတဲ့မျက်နှာပြင်လေးပေါ်မှာအလဲမှာဘိန်းတစ်ဘိန်းကျွန်တော်တို့လက်ညှိုးနဲ့လက်ခလဲက mouse ရဲ့ဘိန်းလေးကိုခွတ်ပြီးတော့လက်ညှိုးက mouse ရဲ့ဘယ်ဘက်လက်ခလဲက mouse ရဲ့ညာဘက်မှာထားပေးပါဟုတ်ကဲ့ဒါကတော့ကျွန်တော်တို့ mouse ရဲ့ကင်တဲ့ပုံစံလေးဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ mouse ကင်တဲ့ပုံစံလေးတည်သွားပြီဆိုတော့ကျွန်တော်တို့နောက်တစ်ခုအနေနဲ့ mouse ကိုကလစ်နေတဲ့ပုံစံကိုသွားလိုက်ကြအောင် mouse ကိုကျွန်တော်တို့လက်ညှိုးနဲ့ကလစ်တစ်ချက်နှိပ်တာကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုလို့ရှိရင် click လို့ခေါ်တယ်ဒါမှမဟုတ် left click လို့လည်းခေါ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ mouse ကိုကြတော့ကျွန်တော်တို့လက်ညှိုးနဲ့ကလစ်နှစ်ချက်နှိပ်တာကိုကြတော့ဘာလို့ခေါ်လဲဆိုလို့ရှိရင် double click လို့ခေါ်ပါတယ်ကလစ်နှစ်ချက်နှိပ်တာကိုကျွန်တော်တို့က double click လို့ခေါ်ပါတယ်နောက်တစ်ခုအနေနဲ့ mouse ရဲ့မျက်နှာပြင်ညာဘက်ချမ်းကိုကျွန်တော်တို့လက်ခလဲနဲ့ကလစ်တစ်ချက်နှိပ်တာကိုကြတော့ right click လို့ခေါ်ပါတယ်ဟုတ်ကဲ့ဒါတော့ကျွန်တော်တို့ mouse ကလစ်နှိပ်တဲ့ပုံစံကိုပြပြသွားတာဖြစ်ပါတယ်အခုကျွန်တော်တို့လေ့လာမယ့်အကြောင်းအရာလေးကတော့ keyboard အခေါ်အဝေါ်လေးတွေပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့စလိုက်ကြအောင်ကျွန်တော် keyboard မှာဆိုလို့ရှိရင်အဲ့မှာ keyboard group နဲ့သူ့ရဲ့အစုတစုချင်းစီပေါ်မှာမူတည်ပြီးတော့သူ့မှာသူ့နာမည်နဲ့သူရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကြည့်လိုက်ကြအောင်အပေါ်ဘက်အလေးမှာဆိုလို့ရှိရင် F1 F2 F3 ကနေပြီးတော့မှ F ဘယ်လောက်တိရှိရဆိုလို့ရှိရင် F12 တိရှိပါတယ်ဒါဆိုလို့ရှိရင်ဒီ F1 ကနေပြီးတော့မှဒီ F12 အထိကိုကြာတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုလို့ရှိရင် fashion key လို့ခေါ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ကဒီအောက်ကမြင်ရတဲ့အစုကြီးပေါ့ဒါဆိုလို့ရှိရင်ဒီအစုကြီးကဘာဆိုလို့ရှိရင်အဲ့မှာ CTRL လို့ရေးထားတဲ့ control key လေးပါတယ်ပြီးအဲ့မှာ shift key လေးပါတယ် SHIFT လို့ရေးထားတဲ့ shift key လေးတွေပြီးအဲ့မှာ button shift space bar ပြီးအဲ့မှာ ENTER enter လို့ရေးထားတဲ့ enter key လေးတွေအနောက်ကမြားလေးနောက်ဆုတ်သွားတဲ့ပုံစံနဲ့ပြထားပေးတဲ့ backspace key လေးတွေပြီး ABCD စလုံးတွေအားလုံးဒီတစုတည်းပါဝင်တဲ့နေရာအားလုံးကိုကျွန်တော်ဒီအစုကိုဘာလို့ခေါ်လဲဆိုလို့ရှိရင် typing key လို့ခေါ်တယ်ကျွန်တော်စာရိုက်တဲ့အခါမှာသူ့ကိုသုံးပါတယ်နောက်တစ်ခုအနေနဲ့ဘယ်ညာပေါ်အောက်များလေးလဲပါမယ်ပြီးအပေါ်ဘက်ကနေပြီးတော့မှအဲ့မှာ print screen score log ပြီးအဲ့မှာ pause break တို့ပါမယ်ပြီးအဲ့မှာဘာလဲဆိုလို့ရှိရင် insert key တို့တခြားကျန်တဲ့ key လေးတွေပါတဲ့ဒီအစုတစုလုံးကိုကျွန်တော်ဘာလို့ခေါ်လဲဆိုလို့ရှိရင် cursor movement key လို့ခေါ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့1 2 3 4ကင်ကနန်းလေးတွေလည်းပါမယ်မြေဆောင်အစားတင်ဂီတ star အမြောက်တင်ဂီတအနုတ်တင်ဂီတအပေါင်းတင်ဂီတလေးတွေပါတဲ့ဒီ key တစုလုံးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုလို့ရှိရင် memory key လို့ခေါ်ပါတယ်ဟုတ်ကဲ့အခုကျွန်တော်တို့လေ့လာသွားတာကတော့ဘာလဲဆိုလို့ရှိရင် keyboard group နဲ့ keyboard အစုတစုချင်းစီမှာရှိတဲ့အခေါ်အဝေါ်လေးတွေကိုမိတ်ဆက်ပေးသွားတာပါဟုတ်ကဲ့အခုကျွန်တော်တို့ keyboard group လေးတွေရဲ့အခေါ်အဝေါ်လေးတွေကို
တည်သွားပြီဆိုတော့ကျွန်တော်နောက်တစ်ခုအနေနဲ့ကျွန်တော်timing key စာရတဲ့အခါမှာအသုံးပြုမဲ့ key တွေကိုကျွန်တော်အဓိကထားပြီးတော့ဆက်ပြီးတော့လေ့လာကြည့်ကြအောင်ဆိုတော့အခုကျွန်တော်အောက်ကဒီပုံလေးကိုကလေးတစ်ချက်နှိပ်မယ်ဟုတ်ပြီဒါဆိုရင်အခုလက်ရှိပေါ်လာတဲ့ဒီပုံလေးကိုကျွန်တော်တစ်ချက်ကြည့်မယ်ဒါဆိုဒီမှာဆိုလို့ရှိရင်ကျွန်တော် CTRL လို့ရေးထားတဲ့ key လေးတစ်ခုရှိမယ်ဒါဆိုဒီ key လေးကိုကျွန်တော်ကအရှေ့ကအနေနဲ့ဘယ်လိုခေါ်လဲဆိုလို့ရှိရင် control key လို့ခေါ်ပါတယ်သူကလည်းအကူ key တစ်လုံးဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော် SHIFT လို့ရေးထားတဲ့ shift key လေး shift key ကလည်းသူကဘာလဲဆိုလို့ရှိရင်အကူ key တစ်လုံးဖြစ်ပါတယ်ကျွန်တော်ဥမာစလုံးအကြီးတစ်လုံးလိုချင်တဲ့အခါမှာဖြစ်ဖြစ်စလုံးအသေးတစ်လုံးလိုချင်တဲ့အခါမှာဖြစ်ဖြစ် shift key နဲ့တွဲပြီးတော့အခရာစလုံးနဲ့တွဲပြီးတော့ရိုက်ရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့က cap lock key ကျွန်တော် CAPS လို့ရေးထားတဲ့ key လေးဖြစ်ပါတယ်ဒါဆိုဒီ cap lock key လေးကဘယ်မှာသုံးလဲဆိုလို့ရှိရင်ကျွန်တော်တို့ကစာရတဲ့အခါမှာဥမာစလုံးအကြီးအားလုံးလိုချင်တဲ့အခါမှာစလုံးအကြီးအားလုံးရိုက်ချင်တဲ့အခါမှာကျွန်တော်တို့ဒီ cap lock key လေးကိုတစ်ချက်နဲ့ cap lock key ကိုဖွင့်ပြီးတော့ရိုက်ပေးရပါတယ်အကယ်၍စလုံးသေးအားလုံးပြန်ပြီးတော့ရိုက်ချင်တယ်ဆိုလို့ရှိရင်တော့ဒီ cap lock key လေးကိုကျွန်တော်တို့ကတစ်ချက်နဲ့ပိတ်ပြီးတော့အားလုံးကျွန်တော်တို့ကစလုံးအသေးနဲ့ရိုက်လို့ရပါတယ်အပေါ်မှာဆိုလို့ရှိရင်အနောက်ကိုဆုပ်တဲ့မြားလေးပြထားတယ်ပြီးရင်အရှေ့ကိုသွားတဲ့မြားလေးပြထားတယ်ဒါဆိုဒီ key လေးကိုကျွန်တော်ကဘာလို့ခေါ်ဆိုလို့ရှိရင် tab key လို့ခေါ်ပါတယ်ကျွန်တော်စလုံး၅လုံးစာတစ်ချိန်တည်းခြားပြီးတော့နေရာလို့ယူချင်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီ tab key လေးကိုအသုံးပြုပြီးတော့ကျွန်တော်စာရိုက်လို့ရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်အောက်မှာဆိုလို့ရှိရင်ဒီမြင်ရတဲ့ဒီပုံလေးပေါ့ဒီပုံပါတဲ့ key လေးကိုကြာကျွန်တော်ကဘာလို့ခေါ်ဆိုလို့ရှိရင် window key လို့ခေါ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ကALT တိတ်တော့မပေါ်ပါဘူးကျွန်တော် ALT လို့ရေးထားတဲ့ဒီ key လေးကိုကြာကျွန်တော်ကalter လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်သူ့ကိုဘယ်နေရာမှာသုံးလဲကျွန်တော် alter key ကအဓိကကျွန်တော်ကအကူ key တစ်လုံးဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ကဒီ bar တဲ့အရှိကိုကျွန်တော်ကဘာလို့ခေါ်လဲဆိုလို့ရှိရင် space bar လို့ခေါ်ပါတယ်စာလုံးတစ်လုံးစာကျွန်တော်နေရာလွတ်ယူတဲ့အခါမှာသူ့ကိုသုံးပါတယ်အကယ်၍ကျွန်တော်စာရိုက်နေရင်းနဲ့မှာကျွန်တော်စလုံးတစ်လုံးစာနေရာလွတ်ယူချင်တယ်ဆိုလို့ရှိရင်ဒီ space bar key လေးကိုတစ်ချက်နှိပ်ပြီးတော့ရိုက်လို့ရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ကဒီမြားလေးပြထားပေးတဲ့ဒီ key အကြီးလေးတစ်လုံးပေါ့ဒီ key ကိုကျွန်တော်ကဘာလို့ခေါ်ဆိုလို့ရှိရင် enter key လို့ခေါ်ပါတယ် enter enter key ဒါဆိုဒီ enter key ကိုကျွန်တော်ကဘယ်နေရာမှာသုံးဆိုလို့ရှိရင်စာကြောင်းကျွန်တော်စာကြောင်းတစ်ကြောင်းရိုက်လိုက်တယ်အောက်တစ်ကြောင်းဆင်းပြီးတော့ဆက်ပြီးတော့ရိုက်ချင်တယ်ဆိုလို့ရှိရင် enter key ကိုအသုံးပြုပြီးတော့အောက်တစ်ကြောင်းဆင်းပြီးတော့ရိုက်ပါတယ်ဒါဆိုလို့ရှိရင် enter key ကအောက်တစ်ကြောင်းဆင်းချင်တဲ့အခါမှာသူ့ကိုတစ်ချက်နှိပ်တယ်နောက်တစ်ခုအနေနဲ့ကျွန်တော်ကမြားလေးပြထားပေးတယ်အနောက်ကိုဆုပ်တဲ့မြားလေးအမှန်ကဒီ key လေးကိုကျွန်တော်ကဘာလို့ခေါ်ဆိုလို့ရှိရင် back space key လို့ခေါ်ပါတယ်ဒါဆိုရင်အနောက်ကိုစလုံးတစ်လုံးစာဖြတ်ပြီးတော့ပြန်ရိုက်ရှင်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီ back space key လေးကိုကျွန်တော်ကအသုံးပြုတယ်နောက်တစ်ခုအနေနဲ့ကျွန်တော်က1တို့2တို့3တို့4တို့5တို့6တို့ဖြတ်ထားပေးတဲ့ဒီ key လေးကိုကျွန်တော်ကတနေ့3လေးခုနှစ်လေးတွေရိုက်တဲ့အခါမှာဖြစ်ဖြစ်ကျွန်တော်ကကိန်းကိန်းလေးတွေရိုက်တဲ့အခါမှာဖြစ်ဖြစ်သူ့ကိုအသုံးပြုပါတယ်ဒီအတွင်းမှာရှိတဲ့ဒီ ABCD စလုံးလေးတွေကျွန်တော်ကအခရာစလုံးလေးတွေရိုက်တဲ့အခါမှာဖြစ်ဖြစ်ကျွန်တော်ကဒီ ABCD စလုံးလေးတွေနဲ့ရိုက်လေးရှိပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကဒီ typing key ထဲမှာရှိတဲ့ key လေးတွေအားလုံးရဲ့နာမည်ကိုတည်သွားပြီဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုအနေနဲ့ဆက်ပြီးတော့တောင်းမှာကလက်ကွက်တင်တဲ့ပုံစံဖြစ်ပါတယ်ကျွန်တော်လက်ကွက်တင်ဖို့အတွက်ဘယ်ဘက်လက်ကျွန်တော်လက်သန်းကို A ပေါ်မှာထားလက်တကြွယ်ကိုကျွန်တော်က S ပေါ်မှာထားလက်ညိုး လက်ကလေးကိုကျွန်တော်ကဒီပေါ်မှာထားပြီးတော့လက်မျိုးကိုကျွန်တော်က F ပေါ်မှာထားပြရပါတယ်လက်မကိုကျွန်တော်က space bar ပေါ်မှာထားပြရပါတယ်အဲဆိုဒါကကျွန်တော်ကဘယ်ဘက်ချမ်းလက်ကွက်တင်တဲ့ပုံစံဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ကညာဘက်ချမ်းလက်ညိုးကိုကျွန်တော် G ပေါ်မှာထားလက်ကလေးကိုကျွန်တော်က K ပေါ်မှာထားပြီးတော့လက်တကြွယ်ကိုကျွန်တော် L ပေါ်မှာထားတယ်လက်သန်းကိုကျွန်တော်က semi comma စီမှာထားပါတယ်လက်မကိုကျွန်တော်အမြဲတမ်း space bar ပေါ်မှာထားပါတယ်ဒါဆိုဒါကညာဘက်လက်ဟုတ်ကဲ့ဒီလိုမျိုးကျွန်တော်တင်ထားတဲ့ပုံစံကိုကျွန်တော်က
home row figure position လို့ခေါ်ပါတယ်ဒါအဆိုအခုကျွန်တော်တို့လေ့လာသွားတာကဘာလို့ဆိုရင်တိုင်ပင်ခီအသုံးပြုတဲ့ပုံစံနဲ့လက်ကွက်တင်တဲ့ပုံစံကိုလေ့လာသွားတာဖြစ်ပါတယ်